نندو نندم يا آلو نغلابا دني نتاو نسالي كنغلابين سيا أبير ما دينا سيرتاي باي زنو بكاي تاميو كني لو بيو أما بونو منيغا تيندا بيدي ما سوتا باري دنيغا ساندا ساما بونو سان دا Sandara lobanem do no Sandara. Raja in pitching there to Jovis and Zuno, lobano, dui tete. Together lobane do babu, lobara, a se bare, sanda se, mababu, loba, catabono, Sandara, kada, mohobu, Zuno, Neben, Yajina leve, Sanda of Lorano, Neben Yajina, Zuno, lobalo, chinade, Canadian, the under tweeter come, I look jolly. PC loading loading အကြတော့ attachment ပြောတယ်ပေါ့နိဗ္ဗာန်လိုချင်တာရော attachment မဟုတ်ဘူးလားလို့မေးတဲ့အခါမှာနိဗ္ဗာန်ဟုတ်တယ်လို့လိုချင်တာမဟုတ်ဘူးလေရှိနေတဲ့လောဘဒေါသ మోహ ကင်းချင်တာလောဘဒေါသ మోహ ကင်းချင်တာလောဘဒေါသ మోహ ဖြစ်လာတာမဟုတ်ဘူးလောဘဒေါသ మోహ ကြောက်သွားတာအဲ့ဒါကြတော့စန္ဒနဲ့ဆိုင်တယ်နော်အခုကစန္ဒကဥစ္စလို့ဘာသာပြန်တော့ချင်တယ်ပဲဘာသာပြန်မှာပေါ့နော်ဒါဆိုရင်ဦးဇင်းတို့ချင်းတယ်ဆိုတဲ့ဘာသာပြန်တဲ့အခါမှာစိတ်ကဘယ်လောက်ဖြစ်နိုင်လဲဆိုတာဦးဇင်းတို့ကြည့်ဖို့လိုတယ်ဦးဇင်းတို့ဆန္ဒတွေကနာမည်ကသာဆန္ဒပြောရတာမှန်ပေမဲ့ကုသိုလ်ဖြစ်ခြင်းလည်းဖြစ်မယ်အကုသိုလ်ဖြစ်ခြင်းလည်းဖြစ်မယ်ပေါ့နော်ဒါဆိုရင်ဦးဇင်းတို့အစင်တိုင်းလေးကြည့်အောင်ရှင်းအကုသိုလ်ဆန္ဒနဲ့အာဟိဆက်ရှင်းသုံးကမ္မတုက္ကနာပြဆက်ရှင်းလေရူပဆန္ဒငါအရူပဆန္ဒနဲ့ပြီးတော့6လောကုတ္တရာမုံတေမှတ်ထားမှာဆိုလို့ဇိုင်းကမဟုတ်ဘူးဆိုရင်တော့လောကုတ္တရာကို10ပါပဲယူပါဇိုင်းကဆိုရင်တော့လောကုတ္တရာကို40ယူပါဟုတ်ပြီအခုဆိုရင်2ပါ12ပါမဟုတ်ဆိုလို့ကယူရမှာက6 4 4လောဘကဆန္ဒရှိမရှိမေးစရာလုံးမဖြစ်ပါဘူး။မချမ်းသာခြင်းဘူးလား။ချမ်းသာခြင်းလည်းနော်။ချမ်းသာခြင်းတာဘောမိတ်တက်လိုက်တာနော်။အားလဲလာခြင်းတာပဲ။ရလဲရခြင်းတာပဲ။ဒါဆိုရင်လောဘကဆန္ဒရှိလားမရှိဘူးလား။အေးအဲ့ဒါလောဘနဲ့တွဲတဲ့ဆန္ဒမှုကလောဘဆန္ဒ၈ပါးရသွားပြီ။ဒေါသဖြစ်ခြင်းမဖြစ်ခြင်းဘူးလား။ဖြစ်ခြင်းတာမရှိဘူးလား။ဒေါသဖြစ်ခြင်းတာမဖြစ်ဘူးလား။ရှိတာ။ရှိတာဘော။တကယ်ကမဖြစ်ချင်ဘူးမဖြစ်ချင်ပေမဲ့ဖြစ်လိုက်တာအများကြီးပဲတချို့ကငေါမသီးတာတချို့ကအော်မဟုတ်ပြီးတာအဟုတ်ဘူးဗျာအဲ့ဒါမယုံမရှိနဲ့ဦးဇင်းတို့ဒီကျောင်းတက်တော့ဒီဘက်လောက်ခုတယ်ဗျာနှစ်ဖွဲ့ခွဲလိုက်တာပေါ့လေကလေးဟာရိုက်တဲ့မရိုက်တဲ့ကလေးကိုရိုက်တဲ့မရိုက်တဲ့ပေါ့နော်အရွယ်ပုံမှန်လည်းမူတည်သေးတာပေါ့လေပြီးတော့နေရာဒေသလည်းမူတည်တယ်ဆုံးမမှုလည်းမူတည်တယ်ဦးဇင်းတို့ကကျပောင်းဆောင်ကြည်ရတာဟုတ်ကလေးတွေဟာအတွေ့အကြုံမရှိတာရဲ့အသိဉာဏ်နိုးနေတာရဲ့ဆိုတော့လေသူတို့မရချင်းပဲရှာရမှာဘာဖြစ်လို့ဆိုတော့ဓာတ်ကိုဆော့တယ်ตาရေးဓာတ်ကိုဒီလိုလုပ်ရင်ပြတ်တတ်တယ်လို့သူတို့ရှင်းပြလို့မရဘူးရရတယ်
ကျတဲ့ကမဟုတ်စလို့လောဘဖြစ်တာလားဒေါသဖြစ်တာလားဒေါသပဲတံမေးစရာမလိုဒေါသပဲအဲ့ဒါဒေါသကဖြစ်ချင်လို့ဖြစ်တယ်မှာပါတယ်ပြောကြတယ်ဒေါသမဖြစ်ချင်ဘူးတန်းနိုင်တော့မဖြစ်ချင်ဘူးပေါ့ဒါမဲ့ဖြစ်နေတယ်ဟုတ်တယ်မလားဒါဆိုရင်ဒေါသနဲ့ပတ်သက်ဆန္ဒရှိတယ်အဲ့ဒါကဟုတ်လို့ကစိတ်ထဲမှာကြည့်လို့အိဒါမစ္စရာကိုကိုစားနေတော့ကြည့်ရင်ပြိပိတာပဲအိဒါဖြစ်ချင်လို့ဖြစ်တာကိုယ်ထက်သားနေတာမင်းမဖြစ်နဲ့ဒီကောင်မဖြစ်လို့မရဘူးဒီကောင်အံ့မျိုးဟုတ်တယ်မလားအိဒါမစ္စရာရောဒီလိုပြောတာမစ္စရာမဖြစ်သင့်ဘူးလို့မပြောဘူးလားမဖြစ်နဲ့လို့မဟောချဘူးလားမစ္စရာလူမွဲသွားစီတာချင်းသန္တရာမာလီလူရုပ်မပေါ်အောင်မွဲစီတာမစ္စရာပဲအထီးကျန်စီတာကအိဒါပဲဆက်တာဒီနေ့တာကျူပြောလို့မရဘူးဘယ်နဲ့မှသင်္ခါရမအောင်ဆိုပြောနေမှာလားအာမလေးအဲ့ဒီကကြူပြောတာဟိုအတိမလဲဆိုရသေးတယ်ဟိုအတိမဆိုလို့ဒီကမပြောလဲဟိုကမသိပြန်ဟုတ်တယ်လေဘယ်လိုလုံးမှမသိတော့ဘူးပေါ့နော်အဲ့ဒါရုပ်စုံတော့တကယ်ဆိုရင်မဖြစ်သင့်တာဒါပေမဲ့ဖြစ်နေတာဖြစ်နေတဲ့သူ့ဖြစ်လာတာမဟုတ်ဘူးဘာရှိလို့ကိုယ်လူစုံမဖြစ်ချင်ဘူးဘာဖြစ်လို့မကောင်းချို့ကိုယ်ကမလိုချင်ဘူးလေဟုတ်တယ်မလားမကောင်းချို့မလိုချင်ဘူးဆိုရင်မကောင်းတာဥစ္စာမဖြစ်စေချင်ဘူးဒါပေမဲ့ဖြစ်နေမိတာမလားဘူးကြောင့်ဖြစ်လာတယ်ဒါမဲ့ဦးဇင်းတော်ကဘုသူ့အပြစ်တင်လိုက်တာလေငါကိုငါအပြစ်တင်လိုက်တာတကယ်ကနန်တရားကိုနန်တရားနဲ့သိရင်ဘာပြစ်မှမရှိဘူးနန်တရားကိုဆိုတာကဦးဇင်းတော်စိတ်ရှိမယ်စိတ်လေးရှိမယ်နန်နဲ့သိဆိုတာညံနဲ့သိခိုင်းတာညံဆိုတာလည်းနန်ပဲဗျာဒါမဲ့နန်ကိုနန်နဲ့မသိတယ်လို့ရုပ်ကိုလည်းဦးဇင်းတော်နန်နဲ့မသိဘူးအဲ့ဒါကြောင့်တစ်ခါကျရင်ဖိဖြစ်တယ်အစားကအိတာမစ္စရာဖြစ်ခဲ့မယ်ဒေါသဖြစ်ခဲ့မယ်လောဘဖြစ်ခဲ့မယ်အဲတကယ်တကယ်တရားလိုက်စားတဲ့အခါမှာဒီဟာဖြစ်ခဲ့ပြီဆိုရင်ဥစ္စာလူဆိုင်ကျွလွန်ပြီးခဲ့တာလေငါမားတာငါမလို့သိဘူးဘာမှစဉ်းစားမနေနဲ့ပုံချလာဆန္ဒကိုပုံချလာအဲမလူတော့ပြစ်သွားမပုံနဲ့နော်မင်းကြောင့်ငါလောရတာပြောရင်ဟိုလူကကိုယ်ပြန်ပြစ်တင်တဲ့အခါမှာအပြစ်ကမပြီးနိုင်တော့ဘူးဒီကဘသူရဲ့စနစ်လဲဟုတ်ပြီနောက်ထပ်နှစ်ပါးကျန်တဲ့ဝိသေကိစ္စနဲ့ဩဒိစ္စဝိသေကိစ္စကတန်တရားတန်တရားဖြစ်ချင်တာဒါပေမဲ့ဖြစ်မလာဘူးလားဩဒိုဖြစ်တာနော်ဘသူကိုမှတန်တရားမဖြစ်ချင်ဘူးဒေါသဖြစ်ချင်လို့ဖြစ်တာပါတယ်ဒေါသဖြစ်ချင်လို့ဖြစ်တာကိုဖြစ်တယ်ဒီကောင်ကမရဘူးရမ်းမဟုတ်ရမှာဒီကောင်ကရိုက်မဟုတ်ရမှာဒါဒေါသဖြစ်ချင်လို့ဖြစ်လာတယ်တန်တရားတော့တန်တရားဖြစ်ပြီဆိုရင်နေရာထိုင်သိခဲ့တယ်အဲ့တန်တရားဖြစ်ခံတဲ့လူနဲ့မျက်နှာချင်းဆိုင်ပြီဆိုရင်လည်းကိုကိုမလုံမလဲဖြစ်တယ်ကြုံဘူးလားကြုံဘူးလေအဲ့ဒါဖြစ်ချင်လို့လားဆန္ဒမရှိဘဲနဲ့ဖြစ်တာနော်တန်တရားဆိုတာဟုတ်တယ်မလားပြီးတော့တရားထိုင်ဖို့ကြာမှာပါတရားထိုင်တာဘာရည်ရွယ်ချက်လဲဆိုတော့အ ਨੇ ဆုံးတော့တမန်တော်ရချင်းဟုတ်တယ်မလားအဲ့ဆိုရင်ကျွန်တော်တရားအာယုံနဲ့စိတ်ကိုတိုက်ပေးရတာလေဒါပေမဲ့လေဘုရားရှင်ရဲ့ဆန္ဒကတရားအာယုံမှာစိတ်ကိုတည်နေစေချင်တာဒါမဲ့အဖြစ်သွားတယ်လွင်သွားလွင်သွားတယ်ဒါဘုရားရှင်ဆန္ဒရှိလို့ဖြစ်သွားတာသူ့သူဖြစ်သွားတာသူဆန္ဒနဲ့တော့ဆန္ဒမရှိဘဲနဲ့ဖြစ်တာတွေ့ပြီဘယ်သူနဲ့ဘယ်သူလဲဝိသေကိစ္စနဲ့ဩဒိစ္စမောဟဥစ္စာဖြစ်ကုန်မဖြစ်ခြင်းဘူးအဝိဇ္ဇာပြောမှာပေါ့အဝိဇ္ဇာဖြစ်ခြင်းလားမဖြစ်ခြင်းဘူးဒီနေ့စာပင်တဲ့မှာပါတယ်လေအဝိဇ္ဇာဖြစ်ခြင်းလို့ဖြစ်နေတဲ့တည်းမှာအဝိဇ္ဇာမပါဘူးဗျာတဘာဝရှိလို့ကိုဖြစ်နေတာအဲ့ဒါဦးဇင်းတို့အဲ့ဒါကိုလွန်ဆန်းအသိခက်တယ်ဟုတ်တယ်မလားဆန္ဒရှိလို့ဖြစ်တဲ့အားဆိုရင်ဆန္ဒကိုဖျောက်လိုက်မယ်ဆိုရင်ဖြစ်စရာအကြောင်းဒါပေမဲ့အခုမောဟကြီးကဖြစ်ခြင်းလို့ဖြစ်တာလားမဖြစ်ခြင်းမဖြစ်နေရလားဖြစ်ခြင်းပဲပဲရသိခက်တယ်ဒါကြောင့်ဆန္ဒနဲ့သွားပယ်လို့မရဘူးပညာနဲ့ပယ်ရတာဗျာအာငါတော့ကိလေသာကိုပယ်ခြင်းနဲ့ဆန္ဒရှိတယ်ဆိုရင်ဆုတောင်းကြက်တော့ဆုတောင်းဘရောမှာပယ်လို့ရမှာဘာဖြစ်လို့လဲဆန္ဒနဲ့မောဟကပေါင်းလာမပေါင်းလာဘာမှမဆိုင်ဘူးဟုတ်တယ်မလားဆန္ဒမရှိဘဲနဲ့ဖြစ်တဲ့အကုသို့ဟာလောဘမူစိတ်မဟုတ်ဘူးဒေါသမူစိတ်မဟုတ်ပါလေအဆိုးဆုံးသူဟာလောဘဖြစ်ရင်သူပါပိတာဒေါသဖြစ်ရင်သူပါပိတာဒါပေမဲ့သူဖြစ်ရင်လောဘပါခြင်းမပါတာဒေါသပါခြင်းမပါတာယောဂီတို့ကိုယ်တိုင်မစိမ့်ပြီးတော့တရားမှတ်တဲ့အခါမှာစိတ်ကလွင်လွင်လွင်နေခြင်းမှာလောဘဖြစ်လာဒေါသဖြစ်လာပြန်ပြီးတော့တည်တဲ့အချိန်မှာငါလီဘလို့ဖြစ်ပြီးတော့စိတ်တွေလွင်မှန်မ
မသိဘူးနောက်မှဒေါသဖြစ်တာနော်မောဟနဲ့ဒေါသတွဲပြီးမဖြစ်ဘူးဒါပေမဲ့ तू ကတော့ဒေါသဖြစ်တော့ပါတယ်မောဟဖြစ်ပါခြင်းမှာလာပါလိမ့်မယ်ပြန်ဥစ္စာပကယ်မင်းမှာဧကဟိတ်လာတူတယ်တယောက်တည်းနေတတ်တာဘာလို့လဲမောဟပါအဲ့အဝိဇ္ဇာတကူတည်းပဲအဲ့မဲ့ तू လှုပ်လိုက်ရင်တလွဲတည်းကြီးပဲနောက်မှလေပုံညာပိသင်္ခါရအပုံညာပိသင်္ခါရအာနိစ္စာပိသင်္ခါရဟောရမလားကုသိုလ်အာကုသိုလ်အဲကုသိုလ်မှာလေဒါနာသီလသမ္ပထသမ္ပထတောင်ယူယုံမဟုတ်ဘူးပရမေဇံဒုတိယဇံတတိယဇံစတုတ္ထဇံပိစမေဇံဒါနဲ့ရလားဆိုမရသေးဘူးအရူပဇံအာကာသနိစ္စယရဏဟိုးသူ့ကိုလေဘယ်လောက်ထိလဲဆိုရင်၄ဝသနိယရဏဘုံပို့ပြီးတော့ကဘာပေါင်း၈000လေးတောင်မေးခိုင်းထားလိုက်တာအဲ့လိုဒီကိုစွမ်းတာနော်ဒါဆိုရင်ဆန္ဒမှာမရှင်းတော့ကြည့်ရင်မောဟမှုစိတ်နှစ်ပါးကျန်ခဲ့လိမ့်မယ်ဒါဆိုလောဘမှုစိတ်၈ပါးရမယ်ဒေါသမှုစိတ်ပါအေးနောက်ထပ်လာမှာအာယစိတ်အာယစိတ်ကလေကြည့်အောင်အာကုဒလာဝိပဲ9ပါးရှိမယ်ကုဒလာဝိပဲ7ပါးရှိမယ်ပြီးတော့အာရိယ3ပါးရှိမယ်အာဟေအာကုဒလာဝိဘေခုနှစ်ပါးဒီအတိတ်ကအကြောင်းရောက်ရထားတဲ့ပေစုတ်ကအကျိုးတည်တံဟုတ်တယ်မလားဘုရင်တို့ဖြစ်ခြင်းတို့ဖြစ်တာမဟုတ်ဘူးဘုရင်တို့အေးပေါ့ကြိုကြိုပြောတာလည်းတော့ခက်ပါတယ်အဲဆိုဟိုမှာလည်းသင်ရအောင်ပါ哦ဟုတ်တယ်မလားနာမရူပပိစယသာလာယေဒနံဟုတ်တယ်မပါရမလားသာလာနဲ့ဆိုမျက်စိနားနှာခေါင်းရှာကိုပါကြောက်ရင်နည်းနည်းရုပ်ရှိတယ်လို့နှစ်နည်းရောပါကြပြီတာဝိညာဉ်ရဖြစ်တာဟုတ်တယ်မလားအကြောင်းကိုမှီမှာဖြစ်လာတဲ့အကျိုးဆိုတော့ဗျာဖြစ်ခြင်းတဲ့ပြောเสียမလို့ဘူးဖြစ်နေတာဒါကြောင့်မို့ကြီးကျင်တာမဟုတ်ဘဲနဲ့ကြီးနေမိတာတွေနားထောင်တာမဟုတ်ဘဲနဲ့ကြားနေမိတာတွေရှိတယ်မလားဟုတ်တယ်မလားဒါကြောင့်အာဟုဇာဝိပဲ9ပါးရယ်ပြီးတော့ကုဇာဝိပဲ10ပါးရယ်ပြီးတော့ဒီမှာတော့ခုရှိတယ်ဆုံးခုနံပါတ်၁ကတော့ပင်စတော်တာဝေဇံမျက်စိနှာနှာခေါင်းရှာကိုဖွင့်ပေးတာဒါသူဆန္ဒရှိလို့ဖွင့်တာမဟုတ်ဘူးလေတကားအလုပ်ထားလို့ဖွင့်တာလေဖွင့်သူကြောက်တာဖွင့်တာလေဟုတ်တယ်မတကားသူပြောမှာဘူးသူဖွင့်တာရှိတယ်ပါလေဗျလေးတိုက်လို့ဆိုတာကိုဖွင့်လို့ဖွင့်တာမဟုတ်ဘူးဖွင့်စရာရှိလို့ကိုဖွင့်တာဒီတိုင်းပဲစိတ်တကားဖွင့်တာမနောတော်တာဝေဇံဆန္ဒမလိုဘူးအာယုံဝင်လာရင်သူကအော်တိုဖွင့်ပေးမှာပဲပြီးတော့ထူးထူးဆန်းဆန်းဟာတိတော့ပဲအဲ့ဒါကလည်းစံတာရှိဘူးဗျာဦးဇင်းတို့သားလေးရည်ကျင်လို့ရည်တယ်ရည်ကျင်လို့ရည်တယ်ပြောညွန့်လို့ပြောနေဆိုတာဘာနဲ့ရည်ဘာနဲ့ပြောနေထင်တော့တယ်ဘောကအဘောကပြီးတော့ဒေါသနဲ့လည်းရည်ရရှိပဲမပြုံးတယ်လေမပြုံးလေသူများဒုက္ခရောက်ဝင်စင်တွေးလာတွေးလာဆိုတာအဲဒါမျိုးကိုကလှုပ်တက်လှုပ်တက်တာလူတွေကနော်သူတို့လေဘယ်တော့မှအမှုတို့ကင်းလည်းမသိဘူးသူစားကင်းတယ်လို့ထင်ရပေမဲ့အာဟုတော့မကင်းဘူးဟုတ်တယ်မလားသင်္ခါရမှာသင်တဲ့အချိန်တုန်းကသူစားပြောတော့ကိုယ်နဲ့မဆိုင်ဘူးလို့ပဲအဲအာဟုတို့ပြောတော့အကုန်လုံးကဟာငါတွေပဲဟုတ်တယ်မလားအဲကြောင့်သတိထားရတယ်ဒါဆိုရင် ISIS စစ်ပတ်စလုံးကဆန္ဒနဲ့မဆိုင်ဘူးခန္ဓာနဲ့ပဲဆိုင်တာဟုတ်တယ်မလားအဲ့ဒါဆိုသူကြံခဲ့မှာပေါ့ဒါဆိုရင်ဒီမှာကာမဒေါနာ24ကုသိုလ်ဝိဘက်ကရိယာဒီမှာကုသိုလ်ဝိဘက်ကရိယာဒါအားလုံးကဆန္ဒရှိမှဖြစ်တာဒါရမဆန္ဒရှိတာတော့မှကုသိုလ်ကဖြစ်ခြင်းမှဥစဉ်လို့ဆန္ဒရှိတယ်မလားဒါနမလုပ်ခြင်းဘူးလားလုပ်ဖြစ်ခြင်းမှသီလယူမဲ့စင်နာစင်နာတာဒါဆန္ဒရှိတယ်နော်ဖြစ်ခြင်းမှကိုဖြစ်တာဘယ်ဘက်လဲလဲသွားတာလဲလောဘဘက်ကိုလဲလဲသွားတာအော်ငါအလုပ်ရှိသေးတာမဖြစ်ဘူးလေ။အိုးငါမှလေအမေရှိသေးတယ်အဖေရှိသေးတယ်။ကုသိုလ်လုပ်ခြင်းနဲ့စိတ်မဟုတ်ဘူး။တာဝန်ရှိတာကိုဗျ။ဝတ္တရားရှိတာကိုဗျ။မန်ခတ်တည်နဲ့လုပ်တာ။အဲ့ဆိုရင်ဘာဖြစ်လို့ချစ်လို့လုပ်ပေးတဲ့ဆိုတော့ကုသိုလ်နဲ့ဆိုင်တာလောဘနဲ့ဆိုင်တာ။ကံချစ်အောင်ကုသိုလ်ဖြစ်စေတဲ့နေရာမှာတောင်မှဆန္ဒအာကုသိုလ်သွားဖြစ်စေတတ်တယ်။ဒါကြောင့်ကုသိုလ်ဟာဆန္ဒမရှိနဲ့ဖြစ်ကိုမဖြစ်ဘူး။အာရုံဖြစ်လာတဲ့မှာကုသိုလ်မပါဘူးအာရဖြစ်လာတဲ့မှာဘယ်လိုပဲပါဘောဘယ်ပါလားလောဘအာရမဖြစ်ဘူးအာယုံရှိမှဒေါသလည်းအာယုံရှိမှမောဟအာယုံရှိမှမဟုတ်ဘူးမရှိတဲ့ကိစ္စမရှိဘူးသူ့လိုလွင်နေတာ
လေးပေါ်မှာနှွင့်နေတဲ့ငါလေးလိုပေါ့နော်အဲ့မျိုးပေါ့နော်ဒါဆိုရင်ဒါဆန္ဒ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 အမလေးမဲ့ပေါ်တော့ဆန္ဒညာနုံတို့ခက်နေတာရကိုမရသေးမလားအဲ့ဆိုရင်80နဲ့5ပါရှိတဲ့ချက်မှာပေါ့နော်ဘယ်နှပါနှုတ်မလဲ20 20ပေါ့နှစ်ရဲ့80ဆိုတော့20နှုတ်လိုက်ဘလောက်ကျန်60နဲ့ဟိုးလွယ်တာပေါ့60ဟိုသူတွေထိုးတဲ့ပုံပေါ်တွေပြီးတော့မှတက်တယ်နှလုံးနှုတ်မြင်ရမှာမှန်ဖို့တော့တောင်းပြဘူးเนาะဟုတ်တယ်လေအမြဲတမ်းလေအာဝီတဲက55အာဝိဇာရက66ဟာအပူတွေပဲလုံးလုံးနေမှာဒီမှာလေသူတည်ဟောရမလားစိတ်က89ရှိတယ်ဒါပေမဲ့စန္ဒမရှိပဲနဲ့ဖြစ်တဲ့စိတ်က20စန္ဒရှိမှဖြစ်တာကဆက်ကိုဆက်ဆိုစို့လောဘစန္ဒရှိမှဖြစ်တယ်ဆိုတော့လောဘကိုမဖြစ်အောင်နေလို့မရဘူးလားမရဘူးလားစန္ဒရှိမှဖြစ်ရင်စန္ဒမရှိရင်အဲ့ဆိုလောဘကိုဆိုရှော့လို့မရဘူးလားရှော့ဖို့ပြောတာလေတတ်ဖို့ပြောတာမဟုတ်ဘူးစန္ဒမရှိတာနဲ့လောဘမဖြစ်တော့ဘူးမဖြစ်တော့ဘူးအနုတရားအနေနဲ့ကိန်းနေမှာအဲ့လောဘကိုကြတော့ပညာနဲ့တတ်ရတယ်စန္ဒနဲ့ရှော့အဲ့ကြောင့်ပြောလို့ရှိရမလားစန္ဒကိုဘာနဲ့တိဥပဒ္ဒနဲ့တိအဲ့လိုပါသိက္ခာနဲ့ထိန်းလို့ပါဆန္ဒကိုသိက္ခာနဲ့ထိန်းဆိုတော့ဒါတတိနဲ့ပြန်ထိန်းရတယ်ဆန္ဒကအကုသိုလ်လည်းသူရှင်တယ်ကုသိုလ်လည်းသူရှင်တယ်ဟုတ်တယ်မလားကုသိုလ်မှာအနေဆုံးကကာမအမေဆုံးကလောဘတရားဒါပေမဲ့ဦးဇင်းတို့ကဆန္ဒရှိတိုင်းသာလွှတ်ထားမဲ့ဆိုရင်အကုသိုလ်ကဘယ်တော့မှကင်းမှာဒါဆိုဦးဇင်းတို့သိဖို့လိုနေပြီဆန္ဒသည်လောဘနဲ့လည်းပတ်သက်တယ်ဒေါသနဲ့လည်းပတ်သက်တယ်ကုသိုလ်နဲ့လည်းပတ်သက်တယ်ဘယ်သူနဲ့ပတ်သက်တယ်ဒါတဲ့နံပါတ်တိဖို့မလိုဘူးလားတိသွားပြီနှစ်ဖက်နဲ့ပါလို့လဲတတိလို့တိပြီမဲ့တတိမရှိရင်ဆန္ဒကဘယ်မှာသွားကတ်မှာလဲအခုတည်းမှာကတ်မှာပဲဒါဆိုရင်လောဘကမဖြစ်ပဲထားလို့မရဘူးလားဒေါသရောမဖြစ်ပဲထားလို့မရဘူးလားသူအနုတ္တိယကိလေသာလေအနုတ္တိယဆိုတော့ကိန်းနေတာလေဟုတ်တယ်မလားဥပမာအနုတ္တိယကိလေသာကိုစားဖို့ဆိုရင်မဲ့ဟိုမလိုဘူးလားဒါပေမဲ့လောဘသောမဒေါသခေါ်တဲ့အနုတ္တိယကိလေသာကိုပေါ်မလာအောင်ဆိုရင်သီလသမာဓိနဲ့ထိန်းလို့မရဘူး။ရတာပေါ့။ဒါကိုဆန္ဒကိုသိက္ခာနဲ့ထိန်းခိုင်းတာသိက္ခာဘယ်နှခုရှိရလဲ။သီလပြီးပြီလား။အင်းဒီရောပြောစင်အဆောင်ပြေလို့ဆိုမေးရမှုဖြစ်နေပြီ။ဟုတ်တယ်မလား။ပြည်တယ်မလား။ဒါကြောင့်ဦးဇင်းတို့ကပြောရင်တခါကျရင်အာမလွန်ဆန်နိုင်တဲ့ပုံစံမျိုးဟုတ်တယ်မလားမလို့ရင်ပဲမဖြစ်တော့သလိုမျိုးလောဘလောဘဆိုအောင်ရဆိုင်တယ်မလားလိုချင်တာဖြစ်ချင်တာအခုထားခဲ့ပါဖြစ်တယ်အစားအသောက်ထားခဲ့ဘူးတော်တော်စဉ်းစားရတယ်မလားလာရမလားမလားဘူးလားအလားမလားမလားဘူးလားနဲ့နောက်ဆုံးတော့ဘုလိရနောက်ဆုံးတော့ပြုတ်သွားတာဒီလိုလုပ်ပြီးတော့ညှက်ပြီးတော့ခြေရတော့တာပဲအဲ့အခုမရဘူးလားအေးအဲ့ဒါကြောင့်တမ္မာစန္ဒရှိဖို့လိုတယ်တမ္မာဆိုတာမှန်ကန်တဲ့စန္ဒကစန္ဒသူတို့မှာတမ္မာစန္ဒမို့နဲ့မိစ္ဆာစန္ဒရှိနေတယ်ဟုတ်တယ်မလားအဲ့ဆိုရင်စန္ဒကိုပြန်ကြည့်တဲ့အခါမှာဦးဇင်းတို့ကဘာနဲ့ကြည့်ဖို့လိုတယ်လဲဆိုရင်အဓိပ္ပာယ်ပြန်ကြည့်ဖို့လိုတယ်ကဲလေကောက်ဆက်လို့ဒီမှာရှိတယ်အကောင်းကြီးရှုံးနေမှာဆိုလို့ကိုလည်းကိုတော့အခုပကင်းစစ်တဲ့6လုံးပြီးသွားပြီเนาะဖြစ်ပါလဲဖြစ်အောင်ဖြစ်ဝေးဟုတ်ပြီเนาะကြံစီတယ်တွေ့တော့တယ်ကြံစီတွေ့တော့မှုနဲ့ပတ်သက်ပြီးဖြေးလာနိုင်တဲ့စိတ်က50နဲ့ပါပါဝိတက်သည်ဇိုင်းကဖြစ်တဲ့အတွက်121နဲ့ကြည့်ဖို့လိုတယ်เนาะ121ပါးထဲမှာကြံစီတွေးတော်မူနဲ့ပတ်သက်ပြီးဖြစ်တဲ့စိတ်က55မျိုးပဲရှိမယ်။ကာမစိတ်54ပါးထဲမှာ10ပါးကိုနှုတ်ပေးပါ။အခုစဉ်တော့ပြောလို့ရလောက်ပြီထင်တယ်။အစကစပြုတ်ပြောချင်းတင်တော့မျက်စိလည်းနှာရည်လျှော့ပြီးတော့လေ54ထဲက70နှုတ်ဆိုတော့
ငါတဲ့က10နှုတ်မှလား10ထဲမှာ9နှုတ်မှလားအဲ့လိုဖြစ်နေတာဟုတ်ဟုတ်တယ်မလား50လေးထဲမှာ30နှုတ်30ကဒွေပင်စဝေ30မျက်စိနားနှာခေါင်ရှားကိုသည်တွေးတော်ပြီးတော့မြင်တာမဟုတ်ဘူးမတွေးပဲမြင်တာဟုတ်တယ်မလားဒါကြောင့်မို့တွေးပစာမြင်30ကိုဖယ်လိုက်တော့54မှာ40နဲ့4ပါကျန်တယ်ဟုတ်ပြီနော်ပြီးတော့ဝိတက်က present ဆိုတော့ present က17ပါ54နဲ့စတဲ့ပေါင်းရင်50နဲ့ဟုတ်ပြီနော်ဒါဆိုရင်သူတို့ကြားတာရောမရတာရောရေးပါရင်နှစ်ခုပေါ့နော် fit with get ဟုတ်ပြီနော်ကြားတာက50နဲ့ဟုတ်ပြီ120ပါရှိတဲ့အတွက်မရတာဘယ်လောက်ကြံပါလဲ60နဲ့အဲ့ဒါလက်တော်ကနေမှာကမရတာ60နဲ့6ဟုတ်ပြီနော်ရတာတော့ဒီလောက်ပြီထင်တယ်44နဲ့17ဟုတ်ပြီဝိတက်ပြီမှာလာမလဲဆိုတော့34ရတာကဒါပဲဝိတာရကဒုတိယဆန်မလား55ထက်ကို17ထက်လိုက်တော့60နဲ့6ဒါဆိုမရတာက50နဲ့မရတာဆိုတရားမဟုတ်ဘူးနော်ဝိတက်နဲ့မရှင်းဝိစာရနဲ့မရှင်းဝိဇာရကအာယုံဆိုင်တယ်အာယုံဆိုင်တယ်ဆိုတာကဥစဉ်တို့တတိသမာဓိလို့အာယုံဆက်တာမျိုးမဟုတ်ဘူးเนาะအထက်ထက်တွေးတွေးတွေးနေမိတာမျိုးဒါကကာမနဲ့ဆိုင်တာပေါ့เนาะဥစဉ်တို့အောင်တစ်ခုယူလိုက်တယ်ဒါကြီးကမပြောက်ခွင့်နဲ့ဒီကြောင့်ပဲတွေးနေမိတယ်မရှိဘူးလားရှိတယ်အဲ့ဒါကပါလေဝိတက်လောက်ဝိဇာရပါစတွေးတာကဝိတက်စတွေးတာကဝိဇာရတခါကျအဲ့ဒီအရေးကြီးတယ်ဘယ်နှဘောဘောပါနေတာဟုတ်တယ်မလားအဲ့ဒါသာဇံပြေသွားတော့ကောင်းပါ့မယ်။နော်။တမာရီအာယုံသွားရတာပါမယ်ဆိုရင်ဒီလူတွေလေမြေကြီးနဲ့ကိုထိမှမဟုတ်တော့ဘူး။အခုလည်းမထိပါဘူးဗျာ။ဒီတော့ဘာနဲ့ထိလဲမြေကြီးနဲ့ထိတာမဟုတ်ဘူးဗျာ။ကျွေပြနဲ့ထိနေ။ဝိတက်ဝိဇာရပြီးတော့နံပါတ်3က P ။ဘာဘာနဲ့ဝိဒီယ။ဇံကပြောနေတာမှမဟုတ်ပဲနဲ့ပကိန့်ပြောနေတာလေ။ဝိဒေဝိဇာရပိတိတုကဧကတဝိဒေဝိဇာရအဒီမောကအောမာတက်တဲ့အဒီမောကအဒီမောကအဒီဘက်ကိုကြည့်လိုက်ဆုံးဖြတ်နိုင်တယ်ဟုတ်မလားဆုံးဖြတ်နိုင်စမ်းမရှိတဲ့စိတ်တွေကိုဖယ်ပြရမယ်ဘာကြီးဘာကြီးလဲမှတ်မိသေးလားဒီမေတော့ဒီတစ်ဆက်စလာတိတိကဝီစီကိစ္စလေးဟောအော်ဘာမှမနေတော့ပါဘူးတိတဲ့ကဝိစိကိစ္စနှစ်တဲ့ကဒွေပိစဝိယ30 70ပါကျင်တယ်မှတ်လားအဲ့ဆိုဘယ်မှာရမလဲစော်လိုက်တာ70ပါကျင်58 out တယ်အဲ့ဆိုမြင်ရတာကအဲ့လေကြည့်မှဆိုဘာမှမရတာလေ70လေတကယ်ဒီလူကြီးရီလို့ကိုမပြီးနိုင်ဘူးတနေ့ကုန်ရီနေရတာဟုတ်လာကြပါဒီကမပြန်ခိုင်းတော့တနေ့ကုန်ကြီးရတာကြာဦးစင်းမျက်နှာသာကြည့်တော့မျက်နှာကိုရဲနေပြီကြီးရလုံးလို့အော်တို့ကကြိုးစားဖြည့်တယ်တလွဲတွေယူရဲဆာမွေတော့ဆာမွေဆိုတော့အောင်ကြမှာဗျာအမေဟိုကပြောမှာ short short လောက်ထားတာတကယ်ဖြစ်ရင်အဲ့လိုမလာဘူးဟုတ်လားမလားအဒီမောက်ခပြီးတော့အေးလေလောက်ပါဝရိယနံပါတ်lee we read ya ဝိရိယဆိုတာကြိုးစားတာကိုပြောတာဟုတ်တယ်မလားအခုဆိုတော့ကြိုးစားမှုတွေမှာပါပြီးသားဖြစ်မှာပေါ့ကြိုးစားမှုလို့ပြောရင် i set ကိုပြန်ကြည့်ရတယ် i set မှာကြိုးစားလို့ဖြစ်တာတစ်ခုပဲပါတယ်မနောရဝေဇတ်နဲ့အတ္တိတောပန်အဲ့ဆို16ပါမရှိဘူးအဲ့ဆို16ပါဖယ်တာမလား80ခုမှာ16ဖယ်တော့ဘာလို့လဲတော့တော့တော့ဒါလူတာတူတယ်ဖြစ်မှာပဲတနေကုန်လीကောင်းလीလာတော့ကောင်းတီတီလေးအခုကောင်းလीကြီးလာတယ်လာတော့ငါစမေကမဲသေးတယ်အခုတော်တော်ဖြူလာပြီတပတ်တော့ကနေသွားပြီတော်တော်နှီးပါပြီတော်တော်နှီးပါပြီဒီမှာညီးပေးဖို့ပြောတာတော့လည်း90နဲ့ဟုတ်အဲ့ဒါပြန်မလဲဆက်ချဆက်ချပြီးတော့
လာမယ်နံပါတ်5မနေ့ကတင်တဲ့ပီတီပီတီကိုကြည့်တဲ့အခါမှာဝေဒနာနဲ့ကြည့်ဟုတ်ပြီနော်စိတ်က120ပါရှိတာမှန်တယ်1 2 3 4 5 6နဲ့သွားကြည့်ရင်ရှားရသိခက်တယ်အဲဒါဝေဒနာနဲ့ကြည့်ရတယ်ဒုက္ခဝေဒနာဒုက္ခဝေဒနာဒေါမနတဝေဒနာသောမနတဝေဒနာဥပက္ခဝေဒနာဒုက္ခဝေဒနာကဒုက္ခသားကိုကာယဝိညာဉ်စိတ်ဒါကလည်းအာယစိတ်ထဲမှာရှိတယ်ဒုက္ခဝေဒနာဒုက္ခသားကိုကာယဝိညာဉ်စိတ်ဒါကလည်းအာယစိတ်ထဲမှာရှိတယ်ပြီးတော့ဒေါမနတဝေဒနာကဒေါသမှုစိတ်နှစ်ပါးဒါကြတော့ဘယ်ထဲမှာရှိရလဲအာဟုတ္တရမှာရှိတယ်ပြီးတော့သောမနတ62ပုဂ္ဂိုလ်ပြန်ရှာပေါ့နော်မရှာနိုင်ဘူးစာမေး60နဲ့မှတ်တာဥပ္ပခါက50နဲ့ဟာအဲဆိုတော့သူကပီတိတိနတ္တာလို့ပြောတာဖြစ်တဲ့တော့ဒုက္ခလည်းမဆိုင်ဘူးဒုက္ခလည်းမဆိုင်ဘူးဒေါသလည်းမဆိုင်ဘူးဥပ္ပခါလည်းမဆိုင်ဘူးဘယ်တော့ပဲကျန်တာလဲ60နဲ့နှစ်ပါးပဲကျန်တယ်ဒါပေမဲ့ပီတိကဘာအင်္ဂါဘာဇံရဲ့အင်္ဂါပစ္စမဇံသာဓုသာဓုအရင်ကပြပြောင်းမိမပြန်ပါရမယ်အာကုံပြီးစမ်းပြီးပစ္စမဇံသတုဒ္ဓဇံတတိယဇံပြောလိုက်ပါနှစ်ခုပဲကျန်တော့တယ်ဒုတိယဇံနဲ့ပစ္စမဇံဘုမပေါ်လားအော်ဂျီမင်းနဲ့ရှိခေါ်ပြီးတော့စုခိုင်းပါပါစံအခုမှကလေးပြန်ပြင်းနေတော့ဒိတ်ပြန်ပို့လိုက်တာလားငငယ်တော့နေချိုးတင်းနေတော့အဲ့လိုရေခိုင်းရမလားတင်း1 3 4 5တချို့ရေရကိုကပြမရဘူးပြန်အခုလည်းလိုပဲပါစံတတိယဇန62ပါးထဲမှာစတုတ္ထဇန်ပါလာမပါဘူးလားပါပါတယ်62ပါးမှာပါတယ်ဒီအဲ့ဆိုပါရင်တတိယထဲကိုထည့်မလားဖြုတ်မလားဖြုတ်မယ်ဘယ်နှပါးဖြုတ်မှာလဲဆက်တယ်ပါဆက်တယ်ပါရှုံးမယ်ဆိုတော့ဘယ်လောက်ကျန်50နဲ့ဘယ်လောက်ဖယ်ရလဲဘယ်လောက်ကျန်လဲ30 30 31ကြည့်ရမှာလေကြည့်လားပေါင်းရင်သူများတော့မသိဦးဇင်းတော့လောက်တာလွယ်လွယ်လေးဦးဇင်းတော့မှတ်တာ1 formula 2မှတ်မိလားစတေပြီးတော့55အဲ့ဒါခဲ့တာတိကဒုက္ခသာကိုကာယဝိညာဉ်နောက်ထပ်တိကဒုက္ခသာကိုကာယဝိညာဉ်နှစ်ကဒေါသမူစိတ်နှစ်ပါးစတေကစတုဒ္ဓဇံစတေပါ55ကဥပက္ခ55အဲ့ဒါပြန်ပေါင်းလို့ရပြီလေခொနစမလားအေးမရတာက20ရတာက50ပြီပြီးတော့နောက်ဆုံးပါလဲစန္ဒာစန္ဒာကဘယ်လောက်ရလဲ60မရတာက20ဟုတ်ပြီဝိတက်ဒီမှာရှိတာမရှိဘူးလားရှိတယ်ဝိစာရရှိဇန္ဒာမဖြစ်တာလေအတိမောက်ကရှိဝိရိယရှိပီတိစန္ဒအဲ့မှာရှိတာစန္ဒရယ်ဝိရိယရယ်သာမန်စန္ဒရှိတယ်အဓိပတိစန္ဒရှိတယ်သာမန်ဝိရိယရှိတယ်အဓိပတိဝိရိယရှိတယ်တကယ်သာကြိုးစားရင်ဘာမှမဆိုဖြစ်နိုင်တယ်မဟုတ်တာနဲ့ကြိုးစားလို့တော့ဇံမဲ့ဖို့မရစရာအကြောင်းတော့မရှိမဟုတ်တာနဲ့ကြိုးစားတော့ချမ်းသာနိုင်တယ်အဆင်ပြေသွားနိုင်တယ်ပေါ့နော်ဟုတ်တာနဲ့ကြိုးစားရင်လူနံပြမနိဗ္ဗာန်တိရစေနိုင်တယ်ဒီတိုင်းပဲဆန္ဒဆန္ဒလည်းပါမန်ဆန္ဒရှိတယ်ဖြစ်ချင်ရင်လေးပဲပမာတွေလို့ပေါ့နိဗ္ဗာန်ရချင်တာမင်းရချင်တာကြီးပဲမရချင်လို့တရားမှမရှိဘူးဒါပေမဲ့ရအောင်လုံးမနေရင်မဟုတ်ဘူးတကယ်ရချင်တယ်ဆိုရင်တော့ဒါပေမဲ့ရအောင်မလုပ်ရင်ဆန္ဒပြင်းပြတာမပြင်းပြဘူးလားအဲ့ဒါဆိုဒီပတိအကြက်ဘူးအော်ဒမနာအဒီပတိတက်ရင်ဆန္ဒကလောဘလည်းရှိတယ်ဒေါသလည်းရှိတယ်လောဘရှိတဲ့အတွက်ဥစ္စာအချမ်းသာဆုံးဖြစ်နိုင်တယ်ဒေါသရှိတဲ့အတွက်ယုံမာဆုံးဖြစ်နိုင်တယ်ကာမကုသိုလ်ရှိတဲ့အတွက်ဒါနာသီလမှာအမြင့်ဆုံးမဖြစ်နိုင်ဘူးလားဖြစ်နိုင်ပါဘူး
روباغودو أروباغودو بارا بارا كده دوا سنام سمي زم يانا مولا لو روباغودو بارا باودا سمي زم نيفان دي يانا مولا أما كده أوزن وا تانيا تانيا سناو مولي نيفان ده تانيا سناو دا مولي نيفان ميازا جاو شو أبينا يا منا أسوي دا بكين سدي شاو با أما نيفان سنو أكودو سدي توارا بو دا بكين سدي شاو با ပြီးသွားပြီဘသူမှမရှိတာမဟုတ်ဘူးကိုမှရှိတာဒါမဟုတ်ဆိုတော့အတုံးမချတတ်တာဟောရမလားဝိတက်ကိုလည်းဆိုတော့မတော့မချတတ်ဘူးမဟုတ်တာပဲသွားတွေးတယ်ဟုတ်တာအကြည့်ဘူးဝိစာရတဲ့အတုံးမချတတ်ဘူးမဟုတ်တာပဲဆက်တွေးနေတာဟုတ်တာကြတော့ဆက်မတွေးဘူးအတိမောက်ကဆုံးဖြတ်တယ်မဟုတ်တာလို့ဘယ်ဆုံးဖြတ်တာဟုတ်တာလို့ဘယ်ဆုံးတော့မဆုံးဖြတ်ဘူးဝိရိယကြိုးစားတဲ့ခါမှလည်းမဟုတ်တာလို့ဘယ်
ဆန္ဒဖြစ်ခြင်းနဲ့ဖြစ်ခြင်းနဲ့ဆိုတဲ့နေရာမှာဖြစ်အောင်လုပ်ဖို့အတွက်ကောင်းတဲ့ထဲမှာဥစ္စာတို့ဆန္ဒမထက်ထားဘူးမကောင်းတဲ့ထဲထက်ထားတယ်ဟုတ်တယ်မလားအဲ့ဆိုဥစ္စာတို့ဒီလောက်အသိဉာဏ်တွေရနေပြီပဲဘယ်လိုအသုံးချမလဲဘယ်နေရာမှာအသုံးချမလဲဆိုတာသိဖို့အချိန်တန်းပြီးထင်လာမယ်ဒီမသိခင်လည်းပဲလောရမှာပါဟုတ်တယ်မလားသိပြီးတော့လုံးလုံးမရဘူးသိပြီးတော့လုံးလုံးမရတော့ဘူးတချို့ကပြောပါလိမ့်မယ်အချိန်ရှိပါသေးတယ်သေမင်းကဘယ်နေ့ခွန်မယ်ဆိုတာပြောထားလားရှင်သေမင်းနဲ့အချင်းချက်လျင်မရှိပေဘူးတဲ့အဲကြောင့်ယခုပင်လျင်မအိုခင်ကယခုပင်လျင်မနာခင်ကယခုပင်လျင်မတင်ခင်ကကြိုတင်ကောင်းမှုစူးစမ်းပြုတော့အမှုစလို့ကြိုတင်ကောင်းမှုစူးစမ်းပြုလို့ဆိုတဲ့စကားကိုနောက်မှထားတော့ကုသွားပဲချိန်တော်လို့လေစီပွားဆိုတာအရွယ်ရှိတော့လို့ရတာဆိုပဲပြောကြတယ်မလားအာအလောက်ကခံတဲ့ကမှာအရွယ်ရှိတဲ့ပုဂ္ဂိုလ်ပဲခံတယ်အရွယ်မရှိရင်မခံဘူးတဲ့ဒီတိုင်းပဲဗျတရားကျင့်တဲ့ကမှာလည်းအရွယ်ရှိတဲ့ပုဂ္ဂိုလ်ကခံရတယ်အရွယ်မရှိတဲ့ပုဂ္ဂိုလ်ကမခံရဘူးပဝနာဒီယနာဒါကြောင့်အချိန်တော့တန်ပြီးထင်တာပဲအခုထိထိရတာတော့တားကြီးချီနေဆိုတာတယောက်မှမပါသေးပါဘူးเนาะအွယ်လေးတွေကောင်းနေတော့ပါပဲပြောမှာဒီက60ကျော်နေပါ60ကျော်ပါဖြစ်တော့ခံလို့ရပြန်မလားအဲ့လိုနေရသေးတာဗျာဟုတ်တယ်မလားထိုင်လို့ရရင်ဒီမကြီးအဒီပီနံပါကိုရီးယားနဲ့ use it or lose it ဒါပဲသုံးရင်သုံးမသုံးရင်ဆုံးရှုံးသွားမှာအခုဥစ္စံတို့သာသနာနဲ့တွေ့ကြုံတဲ့အခါမှာသုံးလို့ရတဲ့ဥစ္စံတို့တိသွားပြီမသုံးရတဲ့ဥစ္စံတို့ဆုံးရှုံးမှာပဲနောက်တစ်ခါထပ်ပြီးခွင့်ရဖို့ဆိုတာစိတ်ကိုသိမရှင်တဲ့ဒီဘဝမှာတောင်မှဒီလိုခွင့်ရဒီလိုခွင့်ဆိုဒီမှာတက်တက်ပြောတာမဟုတ်ဘူးတရားနဲ့ပတ်သက်ပြီးပြင်မဲ့ခွင့်ရအမြဲတမ်းရမနေဘူးနော်ကိုယ်ကိုဖျားယောင်ပြီးခေါ်ဆောင်မဲ့ပုဂ္ဂိုလ်ရဲ့အလုံးကအာယုံနောက်ကိုလိုက်ဖို့ပဲခေါ်တာတရားနောက်ကိုလိုက်ဖို့ခေါ်တာနည်းနည်းလေးပဲဟုတ်တယ်မလားအဲကြောင့်ပြင်ထားကြပြင်ထားကြအလောင်းကိုသူများပြင်လိမ့်မယ်အကောင်းကိုကိုယ်တိုင်ပြင်ရတယ်ကြိုက်တဲ့နေရာမှာသိလူအလောင်းကိုကြက်အလောင်းလိုဝက်အလောင်းလိုဘယ်သူမှကောင်းမှာမဟုတ်ဘူးလူဟာအသက်ရှင်တဲ့ချိန်မှာတန်ဖိုးရှိတာအတိအကျပရိသတ်တွေအသက်ရှင်တဲ့ချိန်မှာတန်ဖိုးမရှိတာအတိမရှိတာရှာဒါမဲ့တည်သွားတဲ့အခါမှာပြိဿံတွေကတန်ဖိုးရှိလာတယ်လူကတန်ဖိုးမဲ့သွားတယ်အဲကြောင့်တန်ဖိုးတက်အောင်လောက်တာလဲကိုပဲတန်ဖိုးမဲ့အောင်လောက်တာလဲကိုပဲအဲကြောင့်မို့စန္ဒမကောင်းတဲ့စန္ဒလေးရှော့မကောင်းတဲ့ဝိရိယလေးရှော့နော်ကောင်းတာကိုတောင်မှရှော့နေနိုင်တဲ့ပုံကိုယ်တွေမကောင်းတာဘာဖြစ်လို့မရှော့နိုင်ရမှာတော့တရားထိုင်တဲ့ချိန်တွေရှော့လာတာလေတရားရှိကိုယ်တဲ့ချိန်တွေဆန္ဒရောမလားဟုတ်လားဆန္ဒရောရင်ဒါပဲဆန္ဒရောရင်ဝိရိယဆန္ဒပြင်းရင်ဝိရိယဒါပဲအိုးဘုရားရှိခိုးခြင်းတရားနာခြင်းတော့ရှုံးနိုင်သေးရင်အာယုံနောက်ကိုလိုက်တဲ့ချိန်ရောရှော့လို့မရဘူးလားအဲဒီလိုပုဂ္ဂိုလ်တွေကအာယုံနောက်လိုက်တာကြတော့မလျှော့ပဲနဲ့နိဗ္ဗာန်နောက်ကိုလိုက်ချင်တယ်တဲ့ဆုတောင်းဆုတောင်းလို့ရတယ်ထမပါလားမပါဘူးလောက်ပြန်มาရတာဒါကြောင့်မို့အဓိပတိ၄ပါးမှာစန္ဒာတကယ်ပြင်းပြရင်နောက်ကဝိရိယစိတ်ဓာတ်ဝိမာန်တလိုက်တယ်
ဝိရိယတကယ်ပြင်းပြရင်စန္ဒစိတ်ဓာတ်ဝိမာန်တာနောက်ကလိုက်တယ်စိတ်ကတကယ်ပြင်းပြရင်စန္ဒဝိရိယဝိမာန်တာနောက်ကလိုက်တယ်ပညာသာတကယ်ထည့်ရင်စန္ဒစိတ်ဓာတ်ဝိရိယနောက်ကလိုက်တယ်အဓိပ္ပာယ်လေးပါစလုံးကဘယ်တော့မှခေါင်းဆောင်တူတူမဖြစ်နိုင်ခေါင်းဆောင်တယောက်ပဲရှိတယ်သူကစစ်ကြဝိရိမင်းနဲ့တူတယ်အခုပကိန်းစသိ6တော့ဘသူစီမာမာရှိတာမဟုတ်တော့ကိုမှရှိနေတာတောင်ဦးစင်းတို့တောင်းတာရှိပြီမတောင်းရင်ကိုယ့်အလိုပြောလို့ရလားမရဘူးရှိတာကိုတောင်းမှာကိုယ်ပိုင်ဖြစ်တာတရားစာရှိတဲ့အရိယာသူတော်ကောင်းတွေသူတို့ရဲ့ဆန္ဒကိုဝေးရနဲ့ပေါ်ထွက်လိုက်တော့အောင်မြင်သွားကြတာပဲရှိတာအသုံးပြုသွားတော့မအောင်မြင်ဘူးလားဒါကြောင့်မို့တရားချေခင်သူတော်စင်များလည်းပဲမိမိတို့ဘဝရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုချင့်ကြံကြို့ကိုပွားများအားထုတ်ပြီးတော့ဒီဇာလေးပါမြန်တရားကိုပိုင်းခြားထင်ထင်သိမြင်ကဘုရားစာရှိတဲ့အရိယသုတော်ကောင်းများမြေမှောင်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြေမှောင်ပြုနိုင်သောသုတော်ကောင်းများဖြစ်ကြပါစေဘုံတည်းဒီကာကာဘုဒ္ဓဘာသာစေတံတေဘုဒ္ဓဘာသာတေတံစေတံတေတံဘုဒ္ဓဘာသာတေတံစေတံတေတံသာသာနန္ဒူသင်္နတာမြတ်အာဟံပူဇံမှာစိတ်ချမ်းသာကြပါစေ။